အခုနောက်ဆုံးအနေနဲ့ဖြုတ်ထားတဲ့ကပတ်ကိုပြန်တက်တော့မှာဖြစ်ပါတယ်ပထမပိုင်းတုန်းကထုတ်ပြခဲ့တဲ့ piston နဲ့ ball လေးတွေကိုပြန်ထည့်တော့မှာဖြစ်ပါတယ်အဲ့ဒီမှာ gear အဝိုင်းလေးတက်နေတော့ ball လေးတွေပြန်ထွက်လာတတ်ပါတယ်အဲ့ဒါကိုထိန်းပေးဖို့အတွက်နှာပေါက်လေးတွေကိုအတန်တစ်ခုခုနဲ့ထိုးပြီးတော့ဂျမ်းခံပေးထားရပါမယ်ကျွန်တော်ကတော့သွားကြထိုးရန်လေးနဲ့အဲဒီနှာပေါက်လေးတွေကိုထိုးထည့်ထားပြီးတော့ဘောလေးတွေကိုထိန်းထားလိုက်ပါတယ်ပြီးတော့ဂီယာအဝိုင်းလေးကိုတက်လိုက်ပါမယ်အဲ့ဒီဂီယာနဲ့ဒီဘောလေးတွေရဲ့အလုံးလုံးပုံကိုအရှေ့အပိုင်းတက်မှာကျွန်တော်ရှင်းပြခဲ့ပြီးဖြစ်ပါတယ်ခင်ဗျာပြီးသွားတာနဲ့စဖြုတ်ခဲ့တဲ့အဆင့်တွေအတိုင်းကိုတစ်ဆင့်ချင်းပြန်ပြီးတော့တက်ဆင်တာပဲဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့ဒီကပတ်ပြူပြန်ပုံအလုံးလုံးပုံဖြုတ်တက်ပုံတွေကိုကြည့်ရှုပြီးတော့ကိုယ်တိုင်းကပတ်ပြူပြန်နိုင်သည့်အထိအသိပညာဘ ഹു တုတများတိုးပွားလာလိမ့်မယ်လို့မျှော်လင့်မိပါတယ်ခင်ဗျာကျွန်တော်ရဲ့ဒီ channel ကိုကြိုက်နေတဲ့ဆိုရင် like နဲ့ subscribe ပေးကြပါဦးလို့တောင်းဆိုရင်းနဲ့ညီကုန်းချုပ်အပ်ပါတယ်ခင်ဗျာ